착하게 내일 내 내가 네 거짓말 가득했어 왜 나 속 내가 와 모두 커서 나 괜찮아하게 이러다가 비굴한 내 사이에 가도 미안해 우리 시름에 실로에 theory อ่ะตัวตัวเราป้องไปแล้วลงจ้ะมั้ยสรุปว่าซีซั่นยังลาเปล่าอ่ะเออจนเราก็เลยลงขึ้นน่ะเนี่ยพี่เราเลยนอกตัวอียังกงยางกงเนี่ยที่โหอินเวอร์ซิตี้เลยเทิ้งมาเลยขึ้นเนี่ยโหลงขึ้นน่ะอ่ะเราจะลงขึ้นตัวอ่ะเตียวเมียอ่ะจนเราไปอ่ะว่าเตียวเนี่ยမျိုးจ้ะมั้ยဆိုစဉ်းစားပြီးရတယ်เตียวเมียလို့ချက်ချင်းပဲកောက်ไปแล้วတို့ก็เลยตบเจ้าเราลงขึ้นตัวอ่ะဒီก็တော့ဟိုပေါ့ ပရမကျွန်တော်တခြားလူတွေနဲ့ညှိပါတယ်ဒါပေမဲ့ကျွန်တော်ကလည်းကိုမျိုးကြောင့်များအားတာတယ်မျိုးကြောင့်ကိုမျိုးကြောင့်များကျွန်တော်တို့ရဲ့ ဒီပွဲလေးမှာကိုသားဆုနဲ့ကိုပါဘူးနဲ့ကစသည်ပေါ့နော်ဂီတာလောကစောင့်ဝင်ခင်ကလေးရန်ခင်နဲ့ကိုလည်းလက်တွဲခေါ်ခဲ့တဲ့အကိုလေးလည်းဖြစ်တယ်ပေါ့နော်ပြီးတော့ကိုသားဆုနဲ့ကိုပါဘူးနဲ့ဆိုလို့ရှိရင်စသည်ကတို့ရဲ့တချင်တွေထဲမှာ future ရင်းတချင်တွေအကိုဂီတာကိုသားဆုပေါ့နော် future ရင်းလေးဆိုတာလေးရှိတယ်ပေါ့အဲဒီပွဲမှာလာပြီးတော့မှညီမလေးလည်းလာပြီးတော့ပါဝင်ပေးပါလားအားဖြည့်ပေး